So hello people no? So we can start. You can see who the visitor are in New York. ခုနဖက်ပြီးသွားတယ်ဒီပိုက်တွေအပေါ်မှာပါတယ်အဲ့မှာဒီNew York လာလဲတဲ့လူတွေကဘလို့လူတွေလဲ they work around looking up all the time အပေါ်ဝက်ခုနပြောခဲ့မှာပေါ်ပဲကြည့်ပြီးတော့သူတို့မှာတစ်ချိန်လုံးပေါ်ပဲကြည့်ပြီးတော့ဟိုဟာလုပ်နေကြတယ်လမ်းလျှောက်ရတယ်ဘာလို့ဆိုတော့အရန်ကိုရှင်မျောတဲ့ဆောက်အဦရှိတဲ့ခါကျတော့ New York is famous for its skyscraper New York ကသူ့ရဲ့ skyscraper တွေကြောင့်ဒီ famous နာမည်ကြီးတယ် there are many different styles of buildings ပြီးတော့building ဆောက်အဦတွေကလည်းမျိုးစုံရှိတယ်အဆိုင် style မျိုးစုံရှိတယ် some are beautiful some are not တချို့တွေကလှတယ်တချို့တွေကလည်းမလှဘူး together they are one of the most wonderful sights in the world တူတူကြည့်ရလို့ရှိရင်သူတို့ကအကုန်လုံးက New York ကကျတော့ကမ္ဘာပေါ်မှာရှိတဲ့စိတ်လှုပ်ရှားစရာအကောင်းဆုံးအအော်မှုတွေနဲ့ပြည့်နေတဲ့နေရာကြီးဖြစ်တယ် The first skyscraper was built around 100 years ago လောက်ခဲ့တဲ့နှစ်တရာလောက်က the first skyscraper ကိုဆောက်ခဲ့ကြတယ် before that tall buildings were not possible အဲ့ဒါမတိုင်ခင်တော့ကဒီဆောက်အုံမြင့်ကြီးတွေဆိုတာမဖြစ်နိုင်ဘူးတဲ့မရှိခဲ့နိုင်ဘူးပေါ့ each year brought different size of building နှစ်ခဲ့ပေါ့ရှိလာခဲ့တယ်ပေါ့ there were two main reasons for ဒီအတွက်ဘာလို့အဲ့လိုမျိုးတစ်ခုနဲ့တစ်ခုဆောက်အဦတွေကမတူဘဲနဲ့ style တွေတစ်မျိုးစုပြောင်းလဲနေရတဲ့ဆိုရယ် main reason တစ်ခုရှိမယ် builder skills and city rule အဲ့မှာ builderဒီဆောက်အဦတွေကိုဆောက်ရလဲဒီမျိုးရဲ့ roof လဲရရှိတယ်အဲ့ဒါကြောင့်သူတို့အဲ့ဒါ main အဲ့မှာအရှိဆုံးမှာရှေ့ခေတ်မှာအရှိကနှစ်တွေမှာလောခဲ့တဲ့နှစ်50 60လောက်ကပေါ့နော်အဲ့ဒီတုန်းကဆောက်ခဲ့တဲ့ earlier ရှေ့စောဝိုင်းနှစ်တွေမှာဆောက်ခဲ့တဲ့ buildings တွေကကြတော့တဲ့make smaller at the top လေ penthouse ကြီးလားမသိဘူးသူကြည့်လေ penthouse ကမိုးမြတ်တိုင်းနဲ့တူတယ်နော်မတူလိုက်ရင်ဟုတ်တူပါရဲ့ချေ penthouse ကမိုးမြတ်တိုင်းနဲ့တူတယ်ခေါင်းနဲ့အဲ့ဒီမိုးမြတ်တိုင်းဆိုရင်လေ penthouse ကိုပဲသိရတယ်အရင်ပဲဆိုတော့အဲ့လိုမျိုးဒီအောက်မှာတေးပြီးတော့ပုံမှာကြည့်ရတယ်နားပါလေစာတကယ်မရှိဘူးလေဟုတ်တယ်မရှိဘူးတူလို့ပြောပြတာ penthouse ကတော့သူတို့ကရိုင်းပဲဒီပြောပြတယ်သူတို့တနေရာမှာရိုက်ပြီးတော့အဲ့လိုမျိုးမုံမြတ်တိုင်ကိုပုံစံလုပ်ပြထားတော့ပဲရှင် penthouse ကတော့တကယ်မရှိဘူးဟုတ်တယ်တူရလို့ပြောပြတာအဲ့မှာအမကြည့်ပြီးတော့ပုံမှာသေးရတယ် later builders could make buildings that went straight like big boss အဲ့လိုမျိုးနောက်ပိုင်းဆောက်လာတဲ့ဟာတွေကြတော့ big boss တွေလိုမျိုးအခုနောက်ပိုင်းဆောက်တဲ့ဟာတွေကအကုန်လုံးဒီရှည်မျောကြီးတွေအကုန်လုံး box တစ်ပုံတစ်ခုလိုမျိုးဆောက်ကြတယ်တဲ့အဲ့လိုမျိုးအောက်မှာလည်းရွယ်လူပဲအပေါ်မှာလည်းရွယ်လူပဲ but in the last few years New York City has introduced new rule New York City ကလောက်ခဲ့တဲ့နှစ်အနည်းငယ်လောက်က New York City က new rules ကို introduce လုပ်ခဲ့တယ်ဖော်ပြခဲ့တယ်ပေါ့ People do not want the streets below to be too dark in the shadow of big buildings အရင်ဟိုလူတို့ကမိုးမြတ်တိုက်တွေပဲရှိတဲ့ခါကျတော့လူတွေကအဲ့လိုမျိုးအဲ့ဒီသူတို့အဲ့ဒီမိုးမြတ်တိုက်တွေကအရင်အောက်မှာပဲနေရတာမျိုးမကြိုက်တော့ဘူးအဲ့မှာတခုပြောပြမယ်အဲ့မှာလေသူတို့စီမှာနေရောက်ခန်းနဲ့ဟာဆိုတာလေ satellite ကိုခန်းတဲ့ဟာဆိုအရင်နာမည်ကြီးရလေ New Yorker Western ဒီက Western လူမျိုးတွေမှာသူတို့အမရင်တော့မသိဘူးဘာလို့လဲပေါ့ငါတို့စီမှာဆိုရင်နေရောင်ကအမြဲတမ်းရှိနေရယ်ကွာ
ဟုတ်တယ်နော်နေရောက်မဲရှိနေသူကနေရောက်ခံစရာမလိုနေရောက်ခံရလို့ sanctuary တွေပါရလေးပြီးတော့ protect လုပ်ရတယ်လေအမားတို့ဆိုရင်လေသူတို့မှာじゃအဲ့လိုမျိုးတွေမရှိခါကြတော့ကန်းချီတွေပါဆိုရင်ဆောက်အုပ်တွေမရှိခါကြတော့သူတို့ကန်းချီတွေတွားပြီးတော့ဒီနေရောက်ခံတယ်ပေါ့နော်နေပူထားလောင်းတယ်ဆိုပြီးတော့ပြောကြတယ်လေအဲ့လိုမျိုးလုပ်ပြီးတော့သူတို့ကအရန်ဖြူအသားတွေအရန်ဖွေးတယ်လေအဲ့မှာသူတို့အသားညှို့ချင်တာမတို့ကျတော့အသားညှို့တဲ့လူမျိုးတွေဆိုအသားဖွေးချင်တာအဲ့လိုမျိုးသူတို့ကကျတော့အသားဖွေးတဲ့လူမျိုးဆိုအသားညှို့ချင်တဲ့ခါကျတော့သူကနေရောင်မှာနေပူထားလုံးတယ်ဆိုပြီးတော့အဲ့လိုမျိုးကန်းချီတွေမှာလှုပ်လေရှိကြတဲ့အနေထားတစ်ခုရှိရယ်ဒီဟာအခုမှသိရယ်အခုမှသိဆိုသိတာတော့ကြာပြီဆိုတော့ဒီလိုမျိုးဆောက်အုံမြင့်ရရှိခါကျတော့သူတို့မှာနေရောင်မရှိဘူးအဲ့မှာဒီပြောထားတယ်So people do not want the street အဲ့လိုလမ်းနေမလို့ချင်တော့ဘူးတဲ့ below to be too dark အရန်ကိုမှောင်ပြီးတော့ in the shadows of the big buildings အဲ့လိုမျိုး big buildings တွေအရေးအောက်မှာမနေချင်တော့ဘူးလို့ပြောတာအဲ့ဒါကြောင့်ဒီလိုမျိုးအရင်မြင့်တဲ့ဆောက်အုံတွေတော်တော်အများကြီးမဆောက်ခိုင်းတော့ဘူးပေါ့သူဆိုလိုချင်တာကြတော့ new rules ပေါ့နော် New York was the perfect place for skyscraper New York ကအရန်ကို perfect ဖြစ်တဲ့place တစ်ခုဖြစ်တဲ့ skyscraper တွေအတွက်New York မှာအများဆုံးပဲထင်တယ် On the small crowded islands အမှာဒီအရန်ကို crowded ဖြစ်ပိတ်ပြီးရဲ့ islands ကျော်တစ်ခုပေါ်မှာ there was only one place to go right only one place အပေါ်ကိုတက်ဖို့အတွက်လို့ပြောရတယ် go up ဆိုတာရှင်းနောက်မှာပါမယ်တင်တယ်အမှာ just only one place တစ်ခုနေရာတစ်ခုပဲရှိတယ်တဲ့ထင်တာတော့မိုးမြတ်တိုင်တွေနဲ့ပြည့်နေနေခါကျတော့အပေါ်ကိုမှော်ကြည့်ဖို့ပြောတာမသိဘူးအဲ့လိုမျိုးနှံ့နေနော်ကိုနဲ့ up တက်ဖို့လို့ရေးတာမသိဟုတ်တယ်အဲ့လိုမျိုးပဲအပေါ်တက်ဖို့အတွက်ဆိုတာပဲ one place နေရာတစ်ခုပဲရှိတယ်တဲ့ but this was not the only reason ဒါကြတော့အကြောင်းပြချက်တစ်ခုတော့မဟုတ်ဘူးတဲ့ New York was full of people with big dreams so New York ကဘယ်လိုမျိုးလဲဆိုတော့ full of people လူတွေနဲ့ပြည့်နှက်နေရဘယ်လိုမျိုးလူတွေလဲ big dreams ဒီအိမ်မက်တွေအများကြီးကြီးမားတဲ့အိမ်မက်တွေရှိတဲ့လူတွေနဲ့ပြည့်နှက်နေရဆိုတော့ New York မှာလည်း genius တွေအများကြီးရှိရတော်တော်များများဒီသိပ္ပံပညာရှင်တွေအရန်တော်တဲ့ inventor တွေပြီးတော့ကြတော့ innovator တွေအဲ့လိုမျိုးလူတွေကလည်း New York ကနေအများကြီးထုတ်ပေးနိုင်တယ်ပေါ့နော်သူတို့ education ကလည်းကောင်းတယ်ဆိုတော့ develop လိုက်ဖြစ်တဲ့ဆိုတော့သူတို့မှာ big dream တွေရှိရလူတွေအများကြီးရှိရ and the city great buildings reaching for the sky the city ရဲ့ great buildings ကြီးမားတဲ့အဆောက်အုံတွေက reaching for the sky အပေါ်ကိုတက်ဖို့အတွက်ကောင်းကင်ဘုံကိုတက်ဖို့အတွက် were like a mirror to these big dreams လိုမျိုးသူပြောပုံစံကကျတော့အဲ့လိုဆောက်အုံတွေအမြင့်တွေအများကြီးရှိရကွာဒီဆောက်အုံတွေကဆောက်အုံကြီးတာဆောက်အုံကြီးတာကြီးနေလူမရှိဘူးမဟုတ်ဘူးလူတွေအများကြီးနဲ့အလုပ်တွေလည်းအများကြီးလုပ်နေကြရခါကျတော့အဲ့ဒီဆောက်အုံတွေအမြင့်တွေက like a mirror သူတို့တင်စားပြီးရေးထားတဲ့စာတွေဖြစ်တဲ့ကြောင့်နည်းနည်းအမှမှန်တစ်ချက်လိုပဲနောက်တစ်ခုက most of the city skyscraper are in the central area of Manhattan အမှ city skyscraper တွေက in the central area of Manhattan ရဲ့အလဲအချက်ချာကြတဲ့ area တနေရာမှာရှိတယ်တဲ့ known as midtown လို့ခေါ်တယ် there is another group of skyscraper in the financial area to the south တောင်ဘက်မှာရှိတဲ့ financial area ဆိုတာကြတော့စီးပွားရေးတွေလုံးလို့ရတဲ့ area ငွေကြေးတွေအလက်ပဲလုံးနေတဲ့ area အဲ့ဒီ area မှာရှိတယ်အဲ့မှာ New York ရဲ့တောင်ဘက်ပိုင်းမှာနောက်ထပ် another group ပေါ့နော်အဲ့လိုမျိုးဆောက်အုံအရှိတွေအများကြီးရှိရဲလို့ပြောတာနောက်တစ်ခုက the Empire State Buildings နောက်တဲ့မျက်နှာသွားမှာဒီဟာဒါဆက်ဖတ်လာမယ်နော် the Empire State Buildings the builder of the Empire State Buildings William F. Lamb was asked to make its bid
he did, finishing the world famous buildings in 1931. It has 103 floors and is 54 feet and 443 meters height. It was the tallest building in the world until 1970. The buildings fill when complete city blocks. Tourists can enjoy the views of the cities from the 86th and 102nd floors. On a clear day, you can see almost 80 miles, 130 kilometers from the 102nd floor. The Empire State Building has been in many movies over the years. For example, Tom Hanks and Mark Ryan meet at the tops of the buildings in the Sleepless in Seattle. But the building's most famous movie is 1933 King Kong. At the end of the movie, King Kong climbs to the tops of the building. He fights off airplanes. The Flatiron buildings. When the city's first skyscraper, the Flatiron buildings was built in 1902. Many people call it a big mistake. It is ugly. They said it will fall down. It looks like the frames of the ship. But now, the Flatiron buildings, with its unusual shape, is one of the favorite sites in the city. ဖတ်ပြမယ် The Empire State Buildings လို့ခေါ်တဲ့အဆောက်ဒီဆောက်ပေါ့နော်ဒီအပေါ်ဟာအဲ့မှာ the builders of the Empire State Buildings William Afflam ကဒီဟာကိုဆောက်ခဲ့တယ်လို့ပေါ့ was asked to make it big အဲ့မှာဒီတော်တော်လေးကြီးဆောက်ဖို့အတွက်သူ့ကို wax ax လို့ပြောတာနော်သူကအမေးခံရတာဆိုတော့သူ့ကိုတောင်းဆိုခဲ့တယ်ပေါ့တောင်းဆိုခံရတယ်ဆိုတော့သူကကြီးဆောက်ပေးခဲ့တာhe did ဟုတ်တယ်သူလုပ်ခဲ့တယ် finishes the world famous buildings in 1931 မှာပြီးသွားတယ် it has 103 floors 103အထက်ရှိမယ် and it's 54 feet အမှပေကကြတော့1454ပေရှိရယ်443မီတာရှိမယ်
height ဒါအမြင့်နော်ဘာ443မီတာမြင့်ဟို1980ထိအမြင့်ဆုံးပဲသူကဒါပေမဲ့နောက်ပိုင်းမှာအမြင့်ဆုံးရှိတယ်အမြင့်ဆုံးနေအများကြီးရှိလာတယ်the buildings fill when complete city block the buildings fill ဆိုတာဖြည့်လိုက်တယ်ပေါ့ when complete ပြီးမြောက်သွားတဲ့ city block မြို့ရဲ့အတုံးတုံးအနေနဲ့ပြီးမြောက်သွားတဲ့ဒီ blocks တစ်ခုအနေနဲ့ဖြည့်လိုက်တယ်ပေါ့ဒီဆောက်အုံကြီးက tourists can enjoy the views of the city around the 86 86ထပ်နဲ့102ထပ်ကနေပြီးတော့မြို့ရဲ့အလှကိုခန်းစားလို့ရတယ် tourist တွေက on a clear day နေသားနေ့တွေမှာဆိုရင် you can see almost 80 miles or 130 kilometers from the second floor အဲ့ဒီနေသားနေ့တွေမှာဆိုရင်မိုင်800လား80လောက်ထိပြီးတော့130 ကီလိုမီတာလောက်ထိကို102ထပ်ကနေပြီးတော့ကြည့်လို့ရတယ်တဲ့ The Empire State Building has been in many movies အဲ့မှာဒီ Empire State Buildings က movie တွေတော်တော်များများပါတယ်တဲ့ over the year နှစ်တွေတော်တော်ကြာတဲ့ချိန်ကလေးက for example အဒီ example နဲ့ပြောရမယ်ဆိုရင် Tom Hanks နဲ့ Matt Graham ရုပ်ရှင်မိသားနှစ်ယောက်က meet at the top ရုပ်ရှင်ထဲမှာနော် meet at the tops of the buildings in Sleepless in Seattle မဟုတ် Seattle Sleepless in Seattle ဆိုပြီးတော့အဲ့ဒီကားကိုတက်ကြည့်လို့ရတယ်နော်ဒီတော့ကားတွေပေါ့ that the building's most famous movie ဒါပေမဲ့အဲ့ဒီဆောက်အုံရဲ့ဒီနာမည်ကြီးတဲ့ movie တစ်ခုပြောမယ်ဆိုရင် is 1933 King Kong ဆိုခေါ်တဲ့1933မှာထွက်ခဲ့တဲ့ King Kong လို့ခေါ်တဲ့ movie ပေါ့နော်ဒါဒီဆောက်အုံရဲ့နာမည်ကြီးဆုံး movie ပဲ at the end of the movie King Kong climbs to the tops of the buildings အဲ့မှာဒီ movie ရဲ့အဆုံးမှာပေါ့နော် King Kong ကဘီရင်ခေါင်းက climb to the tops of the buildings ဆောက်အုံရဲ့အထိပ်ဆုံးနေရာကိုတက်ပြီးတော့ he fight off airplanes လေယာဉ်မြန်တွေခဲ့တဲ့ The Flatiron ပထမဆုံး skyscraper မြို့ရဲ့ပထမဆုံး skyscraper ရှိတဲ့အချိန်တုန်းက The Flatiron က buildings က was built in 1902မှာဆောက်ခဲ့တယ် Many people called it a big mistake မာကြီးမဆုံးမာတစ်ခုဆိုပြီးတော့သတ်မှတ်ခဲ့ကြတာအဲ့ဒီ buildings ကိုဘာလို့ဆိုတော့ it is ugly ရုပ်ဆိုတယ်လို့ပြောတယ် they said သူတို့ပြောတာပေါ့နော် it will fall down သူတို့မှတ်ချက်ပေးတာကြတော့ဒီပြိုကျလိမ့်မယ်ဆိုပြီးတော့ it looks like the friends of the ship သင်္ဘောရဲ့အရှိတ်ပိုင်းbut now the flat ကိုညင်ပြီးတော့တမူထူးခြားနေတဲ့ပုံသဏ္ဍာန်နဲ့အဲ့ဒီ Flatiron buildings က is one of the favorite sites in the city ဒီနှစ်ချိုက်စရာကောင်းတဲ့အမြင်ကွင်းတွေထဲကတစ်ခုဖြစ်လာခဲ့တယ်တဲ့ဟုတ်တယ်ဒါဒီတိုင်းကြည့်ရင်တော့နည်းနည်းစိတ်ရှုပ်စရာကောင်းတယ်ဒါပေမဲ့တကယ်ကြည့်ရင်တော့တော်လေးစဉ်းစားဆောက်ရမှာပဲ Extracurricular building Extracurricular လား Extracurricular လားမသိခဏလေးတက်ထွက်ကြည့်လောက်မယ် Chrysler buildings. The Chrysler buildings, for many people, the Chrysler building is the most beautiful in the city. It was built between 1938 and 1938 was finished. The cross floor was a car show, the World Trade Center. After 1973, two buildings in Lower Manhattan looked down on the rest of the city.
The two 110 floors towers of the World Trade Center, around 50,000 people worked there. Tourists could view the cities from the 107th floor of one of the towers. On September 11, 2001, New York City changed forever when two airplanes were flown into the two towers of the World Trade Centers. The buildings were completely destroyed and more than 300 people died. Many firefighters died, bravely trying to help the people in the buildings. The terrible pictures of that days were seen around the world. Many people were grateful to Rudy ခဏလေးနော်ဒါရဘလို့လဲ Giuliani. Many people were grateful to Rudy Giuliani, New Yorker mayor. At the time, in the difficult months that followed, the mayor was able to help the people of the cities in their terrible sadness. From March 11 until April 30, 2002, New Yorkers caught low at two towers of light in the sky. They could remember the people who died on September 11. Two towers of light เนาะသူတို့ကအောက်မေ့ဖွယ်ဇလံအဖြစ်သူတို့လှုပ်ထားလိုက်တာတည်သွားတဲ့လူတွေနော်ခဏလေးဒီစာပိုက်တွေနည်းနည်းများသွားနေခါကျတော့ဘာလို့လဲဆိုတော့သိလည်းမခက်ဘူးပြီးတော့ခါကျတော့ဒီຢာတွေကတကယ်ကြရင်အကုန်လုံးပေါင်းပြီးလိုက်တိတ်တိတ်လေးရင်ဒီဟာစာပုံတွေနဲ့ပြည့်နေတဲ့ခါကျတော့ကြီးရလို့ထင်နေရစာကိုဖတ်ကြည့်မယ်နော်
Extracurricular buildings. For many people, the crystal building is the most beautiful in the city. ဒါကြဒီ buildings ကတော်တော်လေးကိုလှဆုံးဒီစောက်အုံတွေထဲတစ်ခုပေါ့မြို့ထဲမှာဒီအဲ့မြို့မှာရှိအလှဆုံးစောက်အုံတွေထဲတစ်ခု It was built between 1928 and 1930 1928ကနေ1930ကြားမှာစောက်ခဲ့ဒီကြတော့မသိဘူး by the car company Chrysler ဆိုခေါ်တဲ့ကားကုမ္ပဏီတစ်ခုကနေစောက်ထားတာ It was the tallest buildings in the world ကမ္ဘာမှာရှိတဲ့ tallest building အရှိဆုံးမြို့တစ်မြို့ဖြစ်တယ်အဆောက်အဦတစ်ခုဖြစ်တယ် but only for the year တစ်နှစ်မှာတော့ဒါပေမဲ့ for a year တစ်နှစ်အတွက်ပဲအရှိဆုံးအဆောက်အဦတစ်ခုဖြစ်ခဲ့တယ်နောက်ဒီဟာဆောက်ပြီးနောက်တစ်နှစ်မှာဒီထက်ချီပို့ပြီးတော့ချီတဲ့အဆောက်အဦပေါ်လာနေမှာပေါ့ then the Empire State Buildings was finished ပြီးတော့ Empire State Buildings က finish ဖြစ်ခဲ့တယ်ဆိုတော့ Empire State Building ကသူ့ထက်ပိုပြီးတော့မြင့်တယ်လို့ပြောတာ The Chrysler Buildings was built to look like a curvy အဲ့ဒီဆောက်ရဲ့ပုံစံကဒီကားဘီးတွေကိုစီထားတဲ့ပုံစံနဲ့တူတယ် When it was finished ပြီးသွားတဲ့အချိန်မှာ the first floor was a car show ပထမဆုံးထက်က car show လို့ဖြစ်တယ် The World Trade Center အကြောင်း After 1973နောက်ပိုင်းမှာ two buildings in Lower Manhattan looked down on the rest of the city ဆောက်အုံကို Lower Manhattan ရဲ့အောက်ပိုင်း Manhattan မြို့ရဲ့အောက်ပိုင်းမှာ look down on the rest of the city ဒီအဲ့ဒီဆောက်အုံတစ်ခုပေါ်လာခဲ့တယ်ပေါ့ the two 110 floor towers of the wall ကဘာကြီးရဲ့towers ပေါ့နော်ဒီ110 floor ရှိတဲ့ towers နှစ်ခုပေါ့နော်အဲ့လိုမျိုးအဆောက်အမြင့်နှစ်ခု and then of the World Trade Centers World Trade Center ရဲ့ဘာမှမဟုတ် World Trade Center ရဲ့ဒီနှစ်ခုလုံးက110 floor ရှိမယ် around 50,000 people work there မှာလူပေါင်း 5,000 လောက်ကဒီမှာအလုပ်လုပ်ကြတယ် Tourists could view the cities from the 107 floors of one of the towers ဒီ tourist တွေကအဲ့ဒီမြို့ရဲ့ view ကို109 ထပ်ကနေပြီးတော့ကြည့်လို့ရတယ် Tower မှာရှိတဲ့109 ထပ်ကနေပြီးတော့ကြည့်လို့ရတယ် on September 11 2001 September 11 2001ခုနှစ် September 11 မှာ New York City changed forever ထာဝရပြောင်းလဲသွားခဲ့ပြီ when two airplanes were flown into two towers of the World Trade Centers World Trade Center ရဲ့ two towers ကိုတိုက်ခဲ့တယ် airplanes တစ်ခုကတိုက်ခဲ့တယ်2001ခုနှစ်မှာတိုက်ခဲ့တာ The buildings were completely destroyed ဆောက်အုံတစ်ခုလုံးဝပျက်စီးသွားခဲ့တယ် and more than 3,000 people died လူ 3,000 လောက်သေဆုံးခဲ့တယ် Many firefighters died firefighter တွေလည်းအများကြီးသေခဲ့တယ်ဘယ်လိုမျိုးလဲ bravely trying to help the people in the buildings လူတွေကိုရဲရဲဝံ့ဝံ့နဲ့ကူညီခဲ့တဲ့ firefighter တွေကဒီဆောက်အုံထဲမှာသေသွားခဲ့တယ် The terrible pictures of that day were seen around the world အဲ့ terrible pictures တွေကအဲ့ဒီနေတော့က terrible picture တွေကကမ္ဘာကြီးတစ်ခုလုံးမှာပြန့်နှံ့သွားခဲ့တယ်ဆိုတော့အဲ့ဒီ picture တွေရှိချင်လို့ရှိရင် World Trade Center destroying ဆိုပြီးတော့ in 2001 September 11ဆိုပြီးတော့ရှာကြည့်လို့ရတယ်နော်ကြည့်လိုက်ရှာထွက်လာလိမ့်မယ် Many people were grateful to ဘယ်နာတော့လဲအဲ့ဒါပဲလို့ဟုတ်တယ် Rudy Giuliani အတွက် grateful ဖြစ်ကြတယ်ကျေနပ်ကြတယ် New Yorker mayor ခဏလေးနော် So many people were grateful to Rudy Giuliani အတွက် grateful ဖြစ်ကြတယ်ကျေနပ်ကြတယ်လို့ပြောတာ New York mayor မြို့တော်ဝန် New York ရဲ့မြို့တော်ဝန်က at the time အဲ့ဒီချိန်တုန်းက in the difficult months that follow
အဲ့ဒီမြို့တော်တက်တဲ့အချိန်တော့ခက်ခဲနေတဲ့လတွေပေါ့ The mayor was able to help the people of the cities in their terrible sadness အဲ့ဒီမှာဒီ Rudy Giuliani ကအဲ့မှာဒီအဲ့ဒီနေရာရဲ့မြို့တော်ဝန်ဖြစ်နေရပေါ့အဲ့ဒီအချိန်ပျက်စီးသွားတဲ့အချိန်တုန်းကသူကကူညီချင်တဲ့လူတွေကို terrible sadness အဲ့ဒီသူတို့ရဲ့ terrible ကြောက်စရာကောင်းတဲ့ဝမ်းနည်းမှုတွေအတွက်သူကကူညီချင်ခဲ့တယ်ကူညီပေးနိုင်ခဲ့တယ်ပေါ့ was able to help ဆိုတာ from March 11 until April 30 2002 2002 April 13ရက်နေ့မတိုင်ခင်အထိ March 11ကနေပြီးတော့ New Yorker could look at two towers of light in the sky အဲ့မှာအဲ့တခြားလုံးနေ့တိုင်းဒီကဘာအဲ့ဒီကောင်းကင်ဘုံတာဝါနှစ်ခုရဲ့ပုံစံမီးလေးအောင်လေးထွန်းပြီးတော့ they could remember the people who died on September 11မှာတည်ဆုံးသွားတဲ့လူတွေအတွက်ဝမ်းနည်းမှုဖော်ပြခဲ့တာဘယ်လိုမျိုးဒီလိုမျိုးထွန်းပြီးတော့ခြောက်ချစရာကောင်းတယ်နော်နေ့ညချင်းအဲ့ဒီအရန်ကိုမြင့်မာတဲ့တာဝါနှစ်ခုလိုပျောက်သွားပြီးတော့ context ကပဲနားရောက်သွားတယ်မသိဘူး New City ဟုတ်ပြီ target တော့ပြီးသွားပြီဒါမှဆက်ဖက်မယ်10မိနစ်ကြာနေတော့ The new city the new world 500 years ago Algonquin Indians live on and around Manhattan Islands. The island was called Manor-Hatter. The islands of the hills, the first European, Giovanni da Verrazzano was Italian. He arrived in 1524, hoping to become rich in the New World. After he left, Europeans did not return to the area for many years. New Amsterdam. In 1609, Henry Hudson came up the river to the islands. The Hudson's River was later named after him. Hudson was British, but he worked for the Dutch company. He was looking for a quick way to Indian, but Hudson understood immediately that the area was important. Other men arrived from Holland. They brought animal skins from the Indians for guns and clothes. Then, in 1626, Peter Minnet, an appliance of the Dutch West Indian Company, brought Manhattan Islands from the Indians. He paid them with a few small gifts. The islands cost him around $24. After that, the island was Dutch. The cities was called New Amsterdam. By the 1640, around 500 Europeans lived there. The new name. King Charles II of Britain went to the islands. On his order, the British took the cities in 1664. The city received a new name, New York. New York is the city in England. Under British rule, the city's business grew. The population grew too by 1750. There were 16,000 people there. France also went to this area. The two countries fought. The French and Indian were between 1754 and 1763. After the war, the New York war stayed British, but not for long. New World.
the New World. 500 years ago, Algonquin ခဏလေးအဲ့ဒါလေးနည်းနည်းတော့ကြည့်လိုက်အောင်မယ်ဒါတွေက French စလုံးတွေပြီးတော့ Indian စလုံးတွေဖြစ်နေခါကျတော့တန်ထွက်တွေကအဆင်မပြေဘူး Algonquin မယ်နော် Algonquin Indians လူမျိုး Algonquin တွေက live on and around Manhattan Island နေမှာနေတယ်ပေါ်မှာနေတယ်ပတ်လည်မှာနေကြတယ် The islands were called Manor Hatter အဲ့ island ကို Manor Hatter လို့ခေါ်တယ် The islands of the hills တောင်ငိုးတွေရဲ့ islands ပေါ့နော်ဒီတောင်ငိုးတွေအများကြီးရှိရပေါ့ The first European တွေက Giovanni da Verrazzano Giovanni da Verrazzano was Italian စလုံးနော် Italian တွေဖြစ်ခဲ့တယ် He arrived in သူကလူနာမည်နော် was Italian လူမျိုးဖြစ်တယ် He arrived in 1524 hoping to become rich in the New World သူကအဲ့ဒီနေရာကိုဒီ Manhattan ကိုManor Hatter ကိုဒီ 1524 မှာရောက်ပြီးတော့မျှော်လင့်နေတာပေါ့ become rich in the New World ဒီကမ္ဘာအသစ်တစ်ခုအနေနဲ့ချမ်းသာလာမယ့်ကမ္ဘာတစ်ခုအသစ်တစ်ခုအနေနဲ့မျှော်လင့်နေရပေါ့ဒီလူက after he left သူထွက်သွားပြီးတဲ့အချိန်မှာ European did not return to the area for many years European တွေကသူထွက်သွားပြီးတော့အနှစ်တော်ကြာမလာတော့ဘူးတဲ့အဲ့ဒီရောက်ပြန်ပြီးတော့ New Amsterdam in 1609မှာ Henry Hassans လို့ခေါ်တဲ့လူက came up the river to the islands ဤကျော်ကိုမြစ်ကိုဖြတ်ပြီးတော့လာတယ် The Hassans River was later named after him အဲ့ဒီကျော်ရှိနေအဲ့ဒီမြစ်ကိုဖြတ်လာတဲ့ခါကျတော့သူ့ရဲ့နာမည်ကိုပေးလိုက်တာအဲ့ Hassans River ဆိုပြီးတော့ Hassans was British လူမျိုးဖြစ်တယ် but he worked for a Dutch company မှာအလုပ်လုပ်တယ် He was looking for a quick way to India သူကအိန္ဒိယကိုလည်းသူကမျက်စောင်းထိုးနေရပေါ့ quick way looking for a quick way to India ကိုသွားနိုင်မဲ့မြန်ဆန်သွားလို့ရမဲ့နေရာကိုလမ်းကိုရှာတာ looking for ရှာဖွေရသူကရှာဖွေနေခဲ့တယ် but Hassans understood immediately ချက်ချင်းပဲသဘောပေါက်သွားခဲ့တယ် that the area was important အဲ့နေရာအရေးကြီးရဆိုပြီးတော့ other men arrived from Holland နေပြီးတော့လဲလာတယ် They brought animal skins and from the Indians for guns and clothes သူတို့ကယူလာခဲ့တယ် bought ဝယ်လာခဲ့တာ animal skin တိရစ္ဆာန်တွေကိုအိန္ဒိယနေပြီးတော့ဝယ်လာတယ်ဘာလို့မလဲဆိုတော့ guns တင်နက်တွေ clothes အဝတ်စားတွေလုပ်လို့ Then in 1626 Peter Minute လို့ခေါ်တဲ့လူက an employee အလုပ်သမား of the Dutch West Indian Company bought Manhattan Islands from the Indians Manhattan Islands ကနေပြီးတော့ Manhattan Islands ကိုဝယ်ခဲ့တယ် He paid them with a few small gifts သူကဘာပေးခဲ့လဲဆိုတော့လက်ဆောင်နည်းနည်းသာပေးခဲ့တယ်တဲ့ The island cost him around $24 တောင်မှတန်တယ် After that $24 ကအဲ့တော့အများကြီးပဲတင်တယ်နော်အများကြီးပဲဖြစ်မှာပေါ့ After that အဲ့နောက်ပိုင်းမှာ the island was Dutch island ဖြစ်သွားတယ် The city was called New Amsterdam လို့ခေါ်လိုက်တယ် New Amsterdam လို့ခေါ်လိုက်တယ် by the 1640ရောက်တဲ့အချိန်မှာ around 500 European lived there European ပေါင်း900လောက်ကအဲ့မှာနေတယ် The new name နာမည်သစ် King Charles II က of Britain ရဲ့ Charles II ကဘုရင်က wetted the islands ဒီကျောကိုလိုချင်ခဲ့တယ် on his order သူ့ရဲ့အမိန့်နဲ့ the British took the city in 1664အဲ့မှာ British လူမျိုးတွေကအဲ့ဒီ city islands ကိုအဲ့ဒီမြို့ကို1664ခုနှစ်မှာယူခဲ့တယ် the city received a new name နာမည်အသစ်တစ်ခုရသွားတယ် New York ဆိုတဲ့နာမည်
အဲ့မှာ New York ဖြစ်လာတာပေါ့နော် York is the cities in England York ကကြတော့ England မှာရှိတဲ့မြို့တစ်မြို့ရဲ့နာမည်တဲ့ England မှာ York ဆိုတဲ့ city ရှိတယ် England ဆိုတာသိရနော် London အဲ့ကဒါက UK မှာရှိတာဆိုတော့အဲ့ရ तू ကဘီရင်ကကျတော့ UK ကဘီရင်ဖြစ်တဲ့ကြောင့်မို့ British ရဲ့ဘီရင်ဖြစ်တဲ့ကြောင့်မို့ तू ကအဲ့ဒီ तू England မှာရှိတဲ့ York ရဲ့ city ကိုယူပြီးတော့ New York လို့နာမည်ပေးလိုက်တာ Under British rule British ရဲ့rule အောက်မှာစီမင်းစည်းကမ်းတွေအောက်မှာ the city business grew business ကတိုးတက်လာခဲ့တယ်စီးပွားရေးတွေကောင်းလာတယ် population လည်းတိုးတက်လာတယ်လူဦးရေလည်းတိုးတက်လာတယ် by 1750 1950 ရောက်တဲ့အချိန်မှာ there were 16,000 people there အဲ့ဒီမှာ16,000 ကျော်ရှိနေပြီ16,000 လောက်ရှိနေပြီလူက France also wanted this area France ကလည်းအဲ့ဒီ area ကိုလိုချင်ခဲ့တယ် the two countries fought France and India war မြို့ကတိုက်ခိုက်ခဲ့တယ်ပြင်သစ်နဲ့အိန္ဒိယနဲ့ကစစ်ပွဲဖြစ်ခဲ့တယ် between 1754 and 1763 1954ကနေပြီးတော့1963ကြားထဲမှာအဲ့ဒီ French နဲ့ Indian ကစစ်ပွဲတွေဖြစ်ခဲ့တယ် after the war စစ်ပွဲတွေပြီးတဲ့အချိန်မှာ New York was still British New York ကကျတော့ British ပဲဖြစ်နေတုံးမဲ့ but not for long ဒါပေမဲ့မကြပါဘူးဆိုပြီးတော့အဲ့နားလေးမှာရပ်ထားမယ်နော်6နိုင်ထိုးတိုင်း the new country ရောက်ပြီဟုတ်ပြီဒါလေးနားထားမယ်နော်ဆိုတော့ have a nice day ပါဒီနေ့ကတော့တော့ပါပဲရှင် တက်ပါ